အပြစ်မရှိတဲ့ရေရှုကိုအဲ့ဒီမကောင်းတဲ့လူအတွက်ကိုစားအတိခံပေးတယ်ဆိုတော့အဲ့ဒါတရက်ပြောဒုတိယရက်လည်းပြောပြီးတော့ကဲဒီထက်ခရစ်တော်ခေါ်ဖိတ်လက်ခံလိုက်ရင်ငါအမင်္ဂလာချင်းချင်းကငရဲကလွတ်တယ်ဘယ်နှစ်ယောက်လက်ခံမလဲ80ရာခိုင်နှုန်းကျော်လက်ခံအဲ့တော့ तू က9ရက်တင်ဖို့ရှိရင် तू က5ရက်ကတည်င်းစိုးပြောရတယ်5ရက်တည်င်းစိုးကိုပြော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 လူကယွန်စရာကောင်းလိုက်တာယွန်စရာကောင်းလိုက်တာတစ်ချက်မှမကောင်းကိုဘလို့ကြိုးစားကြိုးစားငရဲကမလွတ်နိုင်ဘူးဆိုတော့5ရက်ပြောပြီးမှတည်င်းကောင်းကို2ရက်ပဲပြောတယ်အဲ့ဒီတည်င်းကောင်း2ရက်လည်းပြောလိုက်အောင်ဟာလူကလူကျင်လိုက်တာလူကျင်လိုက်တာလက်ခံကျင်လိုက်တာဖြစ်သွားနှစ်ရက်လည်းပြောပြီးတော့ကဲဘယ်သူလက်ခံမလဲ80ရာကျော်လက်ခံအဲ့တော့သူတို့ကလေနှစ်ပဲဗမာပြည်ကိုလှည့်ပြီးတော့တင်းနှံပေးတာအတင်းတရာကျော်ထောင်ပြီးသွားတယ်သူတို့ကတိတ်မြန်အဲ့တော့သူတို့ထောင်ပြီးတဲ့လူတွေရတယ်ပဲကေတင်ချင်းရကုန်သွားစစ်ချမှုရပါတယ်သူကကေတင်ချင်းရစစ်ချရပြီးမဆုံးရှုံးနိုင်ဘူးသူကအဲ့ဒါကိုပဲအဓိကတင်အခုတည်းထိတာပဲအဲ့တော့သူတို့ကကေတင်ချင်းရအောင်ပြောတတ်တယ်အတင်းဖြောင်းထောင်တတ်တယ်ကြစ်ကြစ်လစ်လစ်ခိုင်ခိုင်မာမာပြောင်းသူတို့ထောင်တက်အဲ့ဒီပိုင်းရတော့ဗမာပြည်မှာအောင်အောင်မြင်ဆုံးမှာပေါ့ခိုင်မာပေါ့လေသူတို့ကခုနပြောတဲ့မကောင်းတဲ့တည်င်းအရင်ပြောရတယ်ဥမာဒီစက်ကူဖြူတယ်ဖြူတယ်ဖြူတယ်ဆိုတာပြဖို့အတွက်အဖြူကြီးပဲပြရင်ဘယ်ဖြူမလဲအမဲလေးတစ်ဆက်လှုပ်ထားပြလိုက်မှာအမဲလေးတစ်ဆက်လုတ်ပြတယ်တကွက်လုတ်ပြတယ်တော့မှဒီဆက်ကူဖြူတယ်กว่าဆိုတော့ဟုတ်တာဘောกว่าအမဲနဲ့ရှင်ကြည့်တော့ဖြူနေတာဗောအမဲမရှိဘူးဆိုရင်ပဲဖြူမှန်းပဲတည်မလဲအဲ့ဒါဒါကြောင့်မလို့အဲ့ဒီဆရာကျွန်တော်ပြောတယ်မင်းတို့ကွာတရင်ကောင်းတရင်ကောင်းရှောက်ပြောဘသူမှတန်ဖို့မထားဘူးလေယေရှုနင်းကိုချစ်တယ်ယေရှုနင်းကိုခွင့်လွှတ်တယ်နေငရဲမကြဘူးယေရှုတင်ကိုစားတည်လိုက်ပြောဘူးမှမယုံကြည်ဘူးလက်လက်မခံကြည်ဘူးစာငတ်မှုလည်းမရှိတာဘာဖြစ်လို့လဲဆိုတတင်းစိုးတခါမှပြောလို့တတင်းစိုးမပြောတော့တတင်းကောင်းပြောတယ်ဥစ္စာဘသူမှကောင်းမှန်းကိုမသိတော့အဲ့ဒါအဲ့တော့တတင်းကောင်းကိုပြီးစီပြချင်းရင်တတင်းစိုးအရင်ပြောရတယ်အဲ့ဒါတတင်းစိုးကိုပေါ်အောင်မြင်အောင်ပြပြီးရင်တတင်းကောင်းပြောလိုက်တဲ့အခါကျမှဩအဲ့ဒါမှတန်ဖိုးရှိအခုနှစ်4000လုံးလုံးကပညာတရားပညာတရားပညာတရားကျင့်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 ညင်းတို့ကျင့်လို့ရတယ်တယောက်မှမရဘူးတယောက်မှပညာကျင့်လို့မရဘူးနှစ်4000ရှိအဲ့ဒီတော့မှကျေးဇူးတော်ပေးတော့အဲ့ဒီတော့ကျေးဇူးတော်မပေးခင်ပညာပညာပညာချင်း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 ရှောင်းရှောင်းရှောင်းမကောင်းတာရှောင်းကောင်းတာလှုပ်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 နှစ်4000ပြောတဲ့ခါမှတက်ရောက်မှမကျင်နိုင်အဲ့ဒီတော့မှကျေးဇူးတော်ချပေးတယ်ပညာမကျင်ခိုင်းမဲနဲ့ကျေးဇူးတော်တန်ပေးလိုက်တော့ကျေးဇူးတော်ဘာတန်ဖို့မှမရှိဘူးကျေးဇူးတော်ဘာကောင်းလို့ကောင်းမှန်းကိုမသိတော့လားလူကပညာပဲကျင့်ခြင်းညံ့ညံ့ကျင့်ခံရတယ်ပညာတခုတည်းကျင့်လို့မရဘူးပညာတစ်ထောင်ကျော်ရှိတယ်အကုန်ကျင့်ရတယ်ဆယ်ခုရွေးကျင့်ရင်လည်းမရဘူးအဲ့တော့ပညာညံ့ညံ့ကျင့်ခံပြီးမှကျေးဇူးတော်ပေးမှရ
အဲ့တော့အရေးကြီးတာကောင်းကြီးပေးတဲ့အရှင်နှစ်ဦးရှိတယ်ယာကုပ်ကျမ်းမှာပြောတယ်ကောင်းကြီးပေးတဲ့အရှင်နှစ်ဦးရှိတော့အဲ့ဒီနှစ်ဦးပေးတဲ့ကောင်းကြီးကဘာကွာခြားတယ်ဒီကွာခြားချက်ကိုပြောဖို့ဒီတစ်ခေါက်အဓိကပဲဟုတ်ပြီနော်အဲ့တော့ကောင်းချီးပေးပန်ရှင်စီစဉ်ချမ်းသာကြွယ်ဝခြင်းပေးပန်ရှင်နှစ်ဦးရှိတယ်တထဲဖြစ်တထဲဖြစ်စီအောင်လုပ်ပေးမယ့်ရှင်နှစ်ဦးရှိတယ်ပထမတထေကြီးကိုပြောမယ်ဆိုရင်ပထမတထေကြီးကဘုရားသခင်ဘုရားဘာထေးတယ်လဲဆိုတာသိဖို့လိုတယ်ဘုရားကဘုရားသခင်ရဲ့နိုင်ငံကိုပိုင်နေလောကကဘာမြေကြီးနိုင်ငံကိုလည်းဖန်ဆင်းပြီးတော့ပိုင်နေအဲ့တော့ဘုရားကနှစ်နိုင်ငံကိုပိုင်တဲ့မင်းဘုရင်တထေးကြီးအဲ့တော့ဘုရားကဒီနှစ်နိုင်ငံကိုပိုင်တဲ့တထေးကြီးအစခရရပိုင်နာအဲ့တော့ဒီနှစ်နိုင်ငံပါကွာခြားတယ်ဆိုရင်ဖျားရဲ့နိုင်ငံတော်ဆိုတာအစမရှိအဆုံးမရှိအလျားတိုင်လို့မရအနံတိုင်လို့မရအမြင့်တိုင်လို့မရအနက်တိုင်လို့မရကျဲကြီးပဲကြီးမှကြီးကျဲမှကျဲအစမရှိအဆုံးမရှိဆိုတဲ့အတိပဲ။နောက်ဘယ်တော့မှမဖောက်ပြန်ဘူး။အိုခြင်းမရှိနာခြင်းမရှိတေခြင်းမရှိနောက်ပြီးတော့ဟောင်းခြင်းမရှိဖောက်ပြန်ခြင်းမရှိဘူး။ဖျားရဲ့နိုင်ငံတော်ထဲမှာဖျားရဲ့နိုင်ငံတော်ထဲမှာပြည့်စုံနဲ့ပြည့်စုံခြင်းပဲရှိတယ်။ตายာခြင်းပဲရှိတယ်။လှပခြင်းပဲရှိတယ်။ကောင်းတာပဲရှိတယ်။ကောင်းတာပဲရှိတယ်။တန့်ရှင်းတာပဲရှိတယ်။တန့်ရှင်းတာပဲရှိတယ်။ဒါဖျားရဲ့နိုင်ငံတော်ထဲမှာဖရားရဲ့နိုင်ငံတော်ကပြည့်စုံခြင်းဆိုတာဖရားသခင်ဤအလိုတော်ပြည့်စုံခြင်းရှိဖရားရဲ့အလိုတော်ပြည့်စုံခြင်းရှိတယ်ကောင်းကင်ဖရားရဲ့နိုင်ငံတော်မှာเนาะညက်မျိုးစုံရှိတယ်ဒီနိုင်ငံမှာဒီကဘာပေါ်မှာရှိတဲ့ညက်ထက်ပိုစုံတယ်ပိုများတယ်အမျိုးအစားညက်မျိုးစုံရှိတယ်ငါးမျိုးစုံရှိတယ်ကျတကြခြင်းတိဝက်ဝွန်အကုန်ရှိတယ်ဒါပြင်းဟိုမှာရှိတဲ့အကောင်ကမကြိုက်ဘူးသူတို့ချင်းချင်းလည်းမကြိုက်ဘူးလူဝိုးလည်းမကြိုက်ဘူးသူကယင်ယင်တဲ့အကောင်လေးဖြစ်တယ်သူကမြင်းလည်းရှိတယ်ယင်တဲ့အကောင်ပဲနောက်ပြီးတော့မယိုင်ဘူးသူတို့တကောင်နဲ့တကောင်မကြိုက်ဘူးပြီးရင်အဲ့ဒီညက်တူပါတို့လည်းမအိုဘူးမနာဘူးမတည်ဘူးဖျားတဲ့ခင်နိုင်ငံတော်မှာတတိပင်မျိုးစုံစားစရာရှိတယ်အတိမျိုးစုံစားစရာရှိတယ်ပန်းပင်မျိုးစုံစားစရာရှိတယ်အရွက်မျိုးစုံရှိတယ်အစိတ်ပင်ဆိုတာတပင်မှမရှိဘူးစားလို့မရတဲ့အပင်ဆိုတာမရှိဘူးအားလုံးစားလို့ရတယ်အားလုံးလူနဲ့တည်းပြီးရင်ဘာစားစားဥပမာငါးပကံစားမှာစားလို့ရအစာမကြည်မဖြစ်ဘူးဘိုက်မကဲဘူးရင်မပြေဘူးဝမ်းမလျှော်ဘူးဒီထဲမှာအချင်မပေါက်ဘူးအင်္ဂလိပ်လိုက no fermentation အချင်မပေါက်ဘူးအချင်မပေါက်ဘူးဆိုတာမပုတ်သွားဘူးစားပြီးတဲ့အစာပုတ်မသွားဘူးပုတ်မသွားတဲ့အတွက်ကြောင့်ဤလည်းမပေါက်ဘူးဤလည်းမပေါက်ဘူးချီလည်းမပေါက်ဘူးကောင်းကင်ဘုံမှာပုတ်တိုးတဲ့အရာမရှိဘူးအပုတ်အတိုးမရှိဘူးစားကျင်တယ်လို့စားလူแท้ရောက်ရင်မပုတ်ဘူးအဲ့တော့အပုတ်အတိုးလည်းထွက်စရာကိုမရှိတာလူแท้ကတရိတ်ဆန်แท้ကလည်းမရှိဘူးအဲ့တော့ဖျားရဲ့နိုင်ငံတော်မှာစင်ရှိတယ်မြင်းရှိတယ်နွားရှိတယ်
但咩先起暖气、开气等你咪不是，但新的你啊，但新的你啊，但新的你啊，撇的，哎，哪里话地无路嘞？把叫你神也苦，拍牙干，阿苦，你来你来拍牙吧，你说，刚见无奈说。西多必送金的，你几宝马来西巴西多？刚给我那西的必送金的，真多诸位，应当米达苏来来西巴西多。刚给我偏的偏的，今年那个西的大牙引诱千的。所以说你要米达苏奈来西巴西多。刚给我那西的单心经，单心经的。刚给我那西的单心经，单心经的。所以说米达苏奈来西巴西多。刚给皮亚的经验奈安奈。我今那今见的路。地格巴米吉，真罗多米达苏奈勒。地格巴米吉，真罗多米达苏奈勒。皮巴西多。皮巴西多。刚见布皮阿的肯伊奈安奈。刚见布皮阿的肯伊奈安奈。大雅金伊玉千西的罗。大雅金伊玉千西的罗。地米吉波马勒。พยาธิคินนายงามาชีโดพยาธิคินนายงามาชีโดตายาจินยิญญุชินดีตายาจินยิญญุชินดีจินโดโดนายเลสิบาสิโดจินโดโดนายเลสิบาสิเอราพยาลูโดเอราพยาอยู่เจยะคุยะคุยะคุกูอัตตตามายอกูปัปปะเลลูรีอัตตตามาเลพยาธิคินพิสิชินเนพิสิชินเนพิสิเดอะยาဖြစ်တယ်အဲ့တော့ကောင်းကင်မှာဘာဖြစ်တယ်ဆိုတာတိမှပဲယုံတတ်တော့မှာပေါ့မသိရင်ဘာယုံမလဲအဲ့တော့ကောင်းကင်မှာဘာဖြစ်တယ်ဆိုတာတိဖို့လိုတယ်အဲ့တော့ကောင်းကင်မှာအပုတ်အတိုးအတိအဖျားအနာယောဂပူဆိုတာလုံးဝမရှိဘူးကင်ဆာမရှိဘူးကင်ဆာမရှိဘူးအိုခြင်းမရှိဘူးအိုခြင်းမရှိဘူးဟောင်းခြင်းမရှိဘူးဟောင်းခြင်းမရှိဘူးအဲ့ဒီအိုခြင်းဟောင်းခြင်းဖျားရဲ့နိုင်ငံတော်မှာမရှိတလို့မြေကြီးကိုခန္ဓာကိုယ်ထဲမှာမိသားစုထဲမှာလေရှိပါစေတော့ဘုရားသခင်ရဲ့အလိုတော်ဘုရားရဲ့ရွယ်ချက်လူထဲမှာယခုဖြစ်ပါစေတော့ဖြစ်ချင်ပါ၏ဘုရားကောင်းကင်ဘုရားသခင်ရဲ့နိုင်ငံတော်မှာနိုင်ငံတော်မှာဖန်ဆင်းခံအရာမဟုတ်ဘူးဖန်ဆင်းခံမဟုတ်ဖြစ်တယ်မဖောက်ပြန်ဘူးဖောက်ပြန်ခြင်းမရှိဘူးယိုယွင်းသွားခြင်းမရှိဘူးဘုရားသခင်ရဲ့နိုင်ငံတော်ထဲမှာမရှိတဲ့ဖောက်ပြန်ခြင်းမရှိတာဖြားနာခြင်းမရှိတဲ့အရာမကောင်းတာမရှိတာတွေကျွန်ုပ်ရဲ့အတ္တမှာရောလူတွေแท้မှာရောဖြစ်ပါစေတော့ကျွန်တော်ရဲ့အတ္တမှာရောလူတွေแท้မှာရှိတဲ့ကောင်းလေကောင်းတဲ့အရာတွေကိုကျွန်တော်ရဲ့ဖြားရဲ့နိုင်ငံမှာမရှိတဲ့မကောင်းတာတွေဖောက်ပြန်ခြင်းတွေမရှိတလို့ဒီခန္ဓာကိုယ်မှာရော
လူထဲမှာတွေရောယခုမရှိဘူးဘုရားသခင်အလိုတော်ဖြစ်တယ်ကောင်းကင်ဘုံမှာကင်ဆာမှမရှိတာကင်ဆာလည်းမရှိဖျားနာလည်းမရှိဘူးအဲ့ဒီကောင်းကင်ဘုရားရဲ့နိုင်ငံတော်မှာကင်ဆာမရှိတဲ့အတိုင်းဖျားနာမရှိတဲ့အတိုင်းယခုကိုယ်ခန္ဓာကိုယ်ထဲမှာရောဒီလူတွေတက်တာမှာရောဖျားတခင်မရှိစေခြင်းအဲ့ဒါဖျားလို့ဟုတ်တယ်အဲ့တော့ကောင်းကင်ဘုံမှာဖျားလို့တော့ပြည့်စုံပြည့်တာမြေကြီးပေါ်မှာကြတော့အခွင့်တော်လို့ခေါ်တယ်ဖရားရဲ့အခွင့်တော်ဖရားလူတိုင်းကိုအခွင့်ပေးထားတယ်ရွေးပါရွေးပါဆုံးဖြတ်ပါကိုရွေးတယ်ဆုံးဖြတ်တယ်လက်ခံတယ်ယူတယ်ဆိုရင်ကိုအတ္တတာမှာဖြစ်တယ်လက်ခံတယ်ယူတယ်ဆုံးဖြတ်တယ်လိုချင်တယ်ဆိုရင်ဖြစ်တယ်မရွေးချယ်ဘူးမလိုချင်ဘူးမဆုံးဖြတ်ဘူးဆိုရင်ဖရားကိုလှုပ်ခွင့်မပေးရင်မဖြစ်တော့ဘာဖြစ်လဲဆိုရင်ဖရားရဲ့အလိုတော်နဲ့ရည်ရွယ်ချက်ကဖရားလုံးမှာဖြစ်တယ်ဆိုဖရားရဲ့အလိုတော်နဲ့ရည်ရွယ်ချက်ကဖရားလုံးမှာဖြစ်တယ်ဖရားရဲ့အလိုတော်နဲ့ရည်ရွယ်ချက်ကိုဖရားလုံးမှာဖြစ်တယ်လူယုံလို့ဖြစ်တာမဟုတ်ဘူးလူယုံလို့ဖြစ်တာမဟုတ်ဘူးဖရားလှုပ်ပေးมาဖြစ်တယ်ဖရားလှုပ်ပေးมาဖြစ်တယ်ဖရားအလိုတော်နဲ့ဖရားရဲ့ရည်ရွယ်ချက်ကိုဖရားအလိုတော်နဲ့ဖရားရဲ့ရည်ရွယ်ချက်ကိုဖရားကိုယ်တိုင်ဖရားကိုယ်တိုင်မိမိအတ္တအแท้မှာမိမိအတ္တအแท้မှာကိုယ်အတ္တအแท้မှာကိုယ်အတ္တအแท้မှာသူ့ကိုလှုပ်ခွင့်ပေးมาသူ့ကိုလှုပ်ခွင့်ပေးมาသူ့ကိုလှုပ်သူ့ကိုသူကလှုပ်ပေးနေမှာသူကလှုပ်ဖြစ်တာဖြစ်တာအဲ့တော့ဘုရားပြောတာကိုလည်းယုံဖို့လိုတယ်ဘုရားပြောတာကိုလည်းယုံဖို့လိုတယ်သူလှုပ်ပေးတာကိုလည်းယုံဖို့လိုတယ်ဒီအဲ့တော့ဘုရားပြောတာကိုတော့ယုံနေတယ်ဒါပေမဲ့ကိုလှုပ်မှကိုရမယ်လို့ယုံရင်မှားသွားပြန်ရောတဝက်မှန်တဝက်မှားဖြစ်ခရိယန်ဒီကဘုရားတော့ယုံနေဒါပေမဲ့ကိုလည်းတဝက်ယုံတယ်ဖះကိုတဝက်ယုံတယ်ကိုတဝက်ယုံတယ်ဆိုတော့အဲ့ဒါပါလေအဲ့ဒါအမှားပေါ့မဟုတ်ဘူးလားအခုကဖះကိုတဝက်ပဲယုံတယ်လीကြံတဝက်ကြတော့ကိုယုံထားတာအဲ့တော့ဆိုတော့မှားသွားပြီနှစ်ပိုင်းစလုံးဖះကိုယုံရမယ်ဖြစ်ဖို့ဟာဖះလုံးမှာဖြစ်တာကိုကြင့်လို့စူးစမ်းလို့ဖြစ်တာမဟုတ်ဘူးကိုယုံလို့ဖြစ်တာမဟုတ်ဘူးအဲ့တော့ဘယ်နှနိုင်ငံရှိတယ်နှစ်နိုင်ငံရှိတယ်ဟိုပေါ်မှာဖြစ်ပြီးပြီဟိုပေါ်မှာလည်းဆက်ဖြစ်နေတော့မယ်ဟိုပေါ်မှာလည်းဆက်ဖြစ်နေတော့မယ်ဆက်ဖြစ်တယ်ဆက်ဖြစ်တယ်အရင်တော့ကဖရားရဲ့နိုင်ငံတန်ရှင်းတယ်အခုလည်းတန်ရှင်းတယ်အမြဲတမ်းတန်ရှင်းတယ်ဖရားလည်းဟိုတုန်းကတန်ရှင်းတယ်ဖရားလည်းဟိုတုန်းကတန်ရှင်းတယ်အခုလည်းတန်ရှင်းတယ်အခုလည်းတန်ရှင်းတယ်နောက်လည်းဖရားဆက်တန်ရှင်းနေဦးမှာပဲနောက်လည်းဖရားဆက်တန်ရှင်းနေဦးမှာပဲဖရားတန်ရှင်းတယ်တန်ရှင်းတယ်ဖရားတန်ရှင်းတယ်လို့ယုံတဲ့လူကတန်ရှင်းမသွားဘူးဖရားကတန်ရှင်းတယ်လीဟိုတုန်းကလည်းတန်ရှင်းတယ်အခုလည်းတန်ရှင်းတယ်နောက်လည်းတန်ရှင်းတယ်အဲ့ဒီလိုယုံရင်ယုံတဲ့လူကတန်ရှင်းမသွားဘူးဖရားပဲတန်ရှင်းတယ်အဲ့ဒီတော့ကိုဘယ်လိုလုပ်တန်ရှင်းဖို့လိုတယ်လဲဆိုတော့ဖယားကကိုသူ့လိုပဲတန်ရှင်းစီခြင်းပြီးတော့ဖယားကိုယ်တိုင်ကိုအထဲကိုဝင်ပြီးတော့ကိုတန်ရှင်းအောင်သူကပဲလုံမှပဲဖြစ်သွားတာလို့လက်ခံလိုက်တော့မှခွင့်ပြုလိုက်တော့မှကိုအပိုင်းကတန်ရှင်းသွားတာဖြစ်သွားတယ်ဖြစ်သွားတယ်ဘာကြောင့်လဲဆိုဖရားကဖြစ်စေရှင်ဖြစ်စေရှင်အဲ့ဒါရက်ထား
လိုက်တော့ဘေးချထားလိုက်တော့ဟုတ်လားအဲ့တော့ဖျားဖျားရဲ့နိုင်ငံနဲ့ဖျားမှာဖြစ်နေတယ်ဖြစ်နေတယ်ဖြစ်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 တယ်ဆိုတာကိုအင်္ဂလိပ်လို objective လို့ခေါ်တယ်ဆိုခွန်ပါတာပြန်တဲ့စာအုပ်ထဲမှာတော့ဓမ္မဒိဋ္ဌံလို့ခေါ်တယ်ဒီဘဝဟာဖြစ်တယ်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 ဆိုတာကိုဘာမှလို့ဘယ်လိုခေါ်လဲဓမ္မဒိဋ္ဌံအင်္ဂလိပ်လို objective ဒါ objective faith ဖျားပြောတာဟုတ်တယ်ဖျားနဲ့ဖျားနိုင်ငံမှာဖြစ်တာဟုတ်တယ်ဆိုရင် objective faith ဒါပေမဲ့မြေကြီးပေါ်မှာလူထဲမှာဖျားကဖြစ်ဖို့အလိုရှိတယ်ဖြစ်အောင်လဲဖြစ်စေအရှင်ဖြစ်တဲ့ဖျားကကိုယ့်ကိုဖြစ်စေတယ်ဖြစ်စေနေတယ်ဆိုတာအင်္ဂလိပ်လို subjective experience ပုက္ကလဒိဋ္ဌံဘာမလို့ပုက္ကလဒိဋ္ဌံလူထဲမှာလက်တွေ့ဖြစ်နေတယ်လူထဲမှာလက်တွေ့လာဖြစ်နေတယ်အဲအဲ့ဒီဥစ္စာကဘာခေါ်လဲဆိုရင်ပုက္ကလဒိဋ္ဌံဟုတ်ပြီနော်ဒီလိုဆိုရင်ဘယ်နှပိုင်းရှိတယ်နှပိုင်းဆိုတာနော်ဒီဥစ္စာကြတော့ तू ယုံလို့ကိုယ်แท้မှာယုံလို့ဖြစ်တာမဟုတ်ဘူးဖျားဖြစ်စေတယ်ဆိုတာယုံရတာတူလားတူလို့ပြီးမှဖြစ်သွားတာလေကိုယုံလို့ဖြစ်သွားတာမဟုတ်ဘူးလေဟုတ်လားเออไอ้ดอนัสวะลีเนเนเล่ท่าไล่ดาเนกูฉ่อตวายอโหบีเนาะแกနိုင်ငံเป็นနိုင်ငံလဲနိုင်ငံဒီလိုဆိုရင်ပုတ်မင်းနှစ်ပါတို့မဟုတ်အရှင်တခင်နှစ်ဦးဒီကဘာကြီးကိုအစတုန်းကလူအဒံကိုဖျားတခင်ကဤလောကဤမင်းဤလောကဤအရှင်သခင်အဖြစ်ဖျားကလူအာဒံကိုခန့်ထားတာဒီကဘာကြီးကိုအုပ်ဆိုးလို့နိုင်လို့စီမံခန့်ခွဲလို့ဘယ်သူကိုခန့်ထားတယ်ဘယ်သူကိုလဲအာဒံလူကိုဟုတ်ပြီနော်အဲ့တော့ဖျားကအတ္တမရှိဘူးငါဥစ္စာငါပိုင်နေငါပဲအုပ်ဆိုးမယ်ဆိုတာဖျားအဲ့ဒီအတ္တစိတ်မရှိဘူးဖျားကလူကိုချစ်တဲ့အတွက်ကြောင့်သူ့ရဲ့နိုင်ငံကိုရောပလင်ကိုရောလူကိုဝေပေးခြင်းနဲ့ဖျားကသူ့ဖန်ဆင်းတဲ့လူကိုသားတော်ခြင်းနဲ့အမွေခံသားအဖြစ်တော်ခြင်းနဲ့ဆိုအမွေခံသားအဖြစ်တော်ခြင်းနဲ့ဖျားကသူဖန်ဆင်းတဲ့လူကိုချစ်တယ်သူဖန်ဆင်းတဲ့လူကိုချစ်တယ်အမွေခံသားအဖြစ်တော်ခြင်းနဲ့အမွေခံသားအဖြစ်အမွေစားအမွေခံပေးခြင်းနဲ့ဖျားရဲ့နိုင်ငံတော်ကိုလေပေးပိုင်ခြင်း ਨੇ ဖရာသခင်ရဲ့ပလင်ကိုလည်းတွဲဖက်ပေးထိုင်စေခြင်း ਨੇ ဖရာကလည်းသူချစ်တဲ့သားကိုမိမိကိုယ်ကိုပေးတယ်နိုင်ငံနေမကအောင်ပလင်နေမကအောင်မိမိကိုယ်ကိုပေးတယ်ဖယားမှာရှိတဲ့အည်ချင်းကိုတားကိုလည်းပေးဝေပေးခြင်းတယ်တားကိုလည်းဝေပေးခြင်းဒါကြောင့်မလို့ဖယားက
လူကိုဒီကဘာကိုဒီကဘာတစ်ခုလုံးကိုအုပ်ဆိုးခွင့်ပေးလိုက်တယ်နော်အဲ့တော့အဲ့ဒီအုပ်ဆိုးခွင့်ပေးလိုက်တဲ့အခါမှာလူအာဒံစီကကဘာကိုရောအာဒံကိုပေးထားတဲ့အာနာကိုရောအာဒံကိုပေးထားတဲ့အခွင့်အရေးကိုရောနတ်ဆွာလူယူသွားတယ်လူယူသွားတော့နတ်ဆွာဤလောကဤမင်းဖြစ်သွားတယ်ဤလောကဤအရှင်သခင်လည်းဖြစ်သွားတယ်ဟုတ်ပြီနော်ဒီလိုဆိုတော့ဖခင်ရဲ့နိုင်ငံကိုတော့ဖခင်ကဘရင်ဖြစ်တယ်အရှင်သခင်ဖြစ်တယ်ဖခင်ရဲ့နိုင်ငံမှာတော့ဖခင်ကမင်းလည်းဖြစ်ဘရင်လည်းဟုတ်တယ်အရှင်သခင်လည်းဟုတ်တယ်ဒီကဘာကြီးကြတော့လူစီကနတ်ဆိုးလူယူသွားတယ်လူစီကနတ်ဆိုးလူယူသွားတယ်အေးအဲ့တော့ဒီလောကမှာနတ်ဆိုးကမင်းဖြစ်တယ်လောကမှာနတ်ဆိုးကမင်းဖြစ်တယ်အရှင်သခင်ဖြစ်သွားတယ်ဒီလောကရဲ့စီစဉ်ဗန္တာယာထူးကိုဒီလောကရဲ့စီစဉ်ဗန္တာယာထူးကိုနတ်ဆိုးအပေးပိုင်သွားတယ်နတ်ဆိုးပေးပိုင်သွားတယ်အဲ့တော့နိုင်ငံဘယ်နဲ့နိုင်ငံလဲနိုင်ငံမင်းဘယ်နှစ်ပါးလဲနှစ်ပါးအဲ့ဒီမင်းနှစ်ပါးမတူတာကိုတည်ဖို့လိုတယ်မတူတာကိုတည်ရမယ်ဥပမာဒါလည်းဘယင်ပဲဒါလည်းဘယင်ပဲဒါလည်းအရှင်သခင်ဒါလည်းရှင်တူတာကိုအရေးမကြီးဘူးမတူတာပိုအရေးကြီးတယ်ဖယားဆိုတဲ့ဘယင်ကတန်ရှင်းတယ်တန်ရှင်းတယ်တန်ရှင်းတယ်ဆိုဖယားဆိုတဲ့ဘယင်ကတန်ရှင်းတယ်တန်ရှင်းတယ်တန်ရှင်းတယ်ဖြောက်မတ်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 တယ်ကောင်းမြတ်တယ်ကောင်းမြတ်တယ်ကောင်းမြတ်တယ်တစ္ဆာရှိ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 တယ်နှစ်နိုင်ငံကိုပိုင်တယ်နှစ်နိုင်ငံကိုပိုင်ကောင်းကင်ဘုရားရဲ့နိုင်ငံကိုလည်းပိုင်တယ်မြေကြီးကိုလည်းဘုရားပိုင်တယ်ကောင်းကင်ဘုရားရဲ့နိုင်ငံကိုလည်းပိုင်တယ်မြေကြီးကိုလည်းပိုင်တယ်နှစ်နိုင်ငံမှာရှိတဲ့စီစဉ်ချမ်းသာကိုဘုရားကပေးပိုင်တယ်ပေးပိုင်ဖယားမလိန်တတ်ဘူးဖယားကမလိန်တတ်ဘူးမတရားမလုပ်ဘူးမလူတတ်ဘူးမခိုးတတ်ဘူးဖယားရဲ့နိုင်ငံတော်မှာတခိုးမရှိဘူးဟာနောက်ပြီးတော့ဝမ်းနေခြင်းမရှိဘူးဖျားရဲ့နိုင်ငံတော်မှာဝမ်းနည်းခြင်းမရှိဘူးအတုအလိမ်မရှိဘူးဒီလောကနိုင်ငံမှာတခိုးရှိတယ်လူခံရဖို့ရှိတယ်လူတတ်သမားရှိတယ်နောက်ပြီးတော့ဤလောကရဲ့မင်းနတ်ဆိုးသည်အတူအလိမ်နောက်ပြီးတော့လှည့်ပြားတယ်အတူလုပ်တယ်လိမ်နေမတရားဘူးလူလည်းလူတတ်တယ်တစ္ဆာလည်းမရှိဘူးဂတိပေးပြီးပြန်ဖြတ်တတ်တယ်ဟုတ်ပြီနော်ဒီလိုဆိုရင်ဒီလောကရဲ့မင်းကဤလောကရဲ့ဥစ္စာဗန္တာပဲပေးပိုင်တယ်သူပါပေးပိုင်တယ်လောကရဲ့ဗန္တာဥစ္စာတွေပေးပိုင်တယ်လောကမင်းကကောင်းကင်ဘုရားရဲ့နိုင်ငံထဲရဟာသူပေးနိုင်လားမပေးနိုင်ဘူးမပေးနိုင်ဘူးအဲ့ဒါအရေးကြီးတယ်
အဲ့တော့ဒီလောကရဲ့စီးစင်ချမ်းသာတော့သူပေးနိုင်တယ်ရာထူးလည်းပေးနိုင်တယ်ဟုတ်ပြီနော်ပြီးရင်သူကဝိညာဉ်အရာဆိုရင်ဝိညာဉ်တကူကသူ့စီမှာရှိတာဟုတ်ဟုတ်လားဥမာ healing power လည်းသူ့စီမှာရှိတယ် healing power ရှိတယ်လို့ယောဂလည်းထည့်ပြီးလို့ရတယ်ယောဂပြောက်အောင်လည်းသူကပြန်ကုပေးတတ်တယ်ဟုတ်ပြီနော်ဟုတ်လားအဲ့ဒါ तू လုတ်ပေးတတ်တယ်ဒါကလောကကိုအုပ်ဆိုးတဲ့နတ်ဆိုးကြတော့ तू ကရုပ်အရာကိုဝိညာဉ်အရာတော့ပေးတယ်ဒါပေမဲ့ဝိညာဉ်အရာဆိုတာကအင်္ဂလိပ်လို့ဆိုရင် spirit world ဆိုတာဝိညာဉ်နိုင်ငံနတ်ဆိုးဤဝိညာဉ်နိုင်ငံကိုပြောတာနတ်ဆိုးရဲ့ဝိညာဉ်နိုင်ငံထဲမှာညင်ညူးတာပဲရှိတယ်ဆိုနတ်ဆိုးရဲ့ဝိညာဉ်နိုင်ငံထဲမှာညင်ညူးတာပဲရှိတယ်အတုအလိမ်ပဲရှိတယ်နတ်ဆိုးရဲ့ဝိညာဉ်နိုင်ငံထဲမှာအမင်္ဂလာချင်းချင်းပဲရှိတယ်အမင်္ဂလာချင်းချင်းပဲရှိတယ်ဖရားရဲ့ဝိညာဉ်နိုင်ငံမှာကျတော့ဖရားရဲ့ဝိညာဉ်နိုင်ငံမှာကျတော့ pure အစစ်အမှန်ပဲရှိတယ်အတုအလိမ်မရှိဘူးညင်ညူးတာမရှိဘူးအမင်္ဂလာမရှိဘူးဝမ်းနေခြင်းမရှိဘူးနတ်ဆိုးရဲ့ဝိညာဉ်နိုင်ငံကျတော့သူကဝမ်းနေခြင်းပါတည်ခြင်းပါအဲ့တော့ဒီနတ်ဆိုးနဲ့ဖရားမှာရှိတဲ့အရေးချင်းတူလားမတူဘူးအဲ့ဒီမတူတာအများကြီးရှိတယ်အဲ့ဒီကွာချချက်ကိုတိဖို့လိုတယ်တိပြီးမှကဲကောင်းပြီဒီဥစ္စာသွားတော့မယ်